ဘယ်လိုမင်းနားထောင်ပါမင်းမြင်နေတဲ့ဒီသမင်မကကျွန်တော်နမတဝမ်းကွဲပါအရင်ကလူပါကျွန်တော်ငယ်ရွယ်တုန်းကသူနဲ့အိမ်အောင်ကြပြီးချစ်ချစ်ခင်ခင်နေထိုင်လာတာနှစ်30လောက်ရှိပြီဒါပေမဲ့ကလေးမရခဲ့ဘူးနောက်တော့ကျွန်တော်တို့အိမ်ကအစီအပါကျမတယောက်ကအလွန်တရာလှပတဲ့နဲ့တနာချစ်ခင်ပွဲကောင်းလို့သူနဲ့ပေါင်းတင်လိုက်တော့သားတယောက်မွေးလာတယ်အဲ့ဒီသားကအခုဆို15နှစ်လောက်ရှိနေပြီတနေ့မှကျွန်တော်စီးပွားရေးကိစ္စနဲ့ခရီးထွက်သွားတယ်ကျွန်တော်မရှိတဲ့အချိန်မှာပထမမိန်းမကမန်နန်တွေသုံးပြီးကျွန်တော်သားကိုနွားငယ်ဖြစ်ပြောင်းလိုက်တယ်သူ့မိကိုလည်းနွားမကြီးဖြစ်အောင်ပြောင်းလိုက်တယ်ကျွန်တော်အလုပ်တွေပြီးအိမ်ပြန်လာတော့သူတို့နှစ်ယောက်မတွေ့တော့ဘူးမေးလိုက်တော့ပထမမိန်းမကမင်းရဲ့မိန်းမငယ်တည်သွားပြီးသားကလည်းပျောက်သွားတာတစ်လလောက်ရှိပြီလို့ပြောတယ်ကျွန်တော်လည်းယုံပြီးအယမ်းဝမ်းနေခဲ့တယ်နောက်တော့အနည်းအတွက်နွားတစ်ကောင်ကိုယူလာခိုင်းလိုက်တယ်ယူလာတာကနွားမကြီးဖြစ်နေတယ်အဲ့ဒီနွားမကြီးကကျွန်တော်ကိုမြင်တာနဲ့အယမ်းကြောက်ပြီးမျက်ရည်ကျနေတယ်ကျွန်တော်လည်းမသိပဲနွားမကြီးကိုတတ်လိုက်တော့အသားမရှိပဲအယိုးနဲ့အရေပြားပဲကြံခဲ့တယ်နောက်တစ်ခါနွားငယ်တစ်ကောင်ကိုယူလာခိုင်းလိုက်တယ်အဲ့ဒီနွားငယ်ကကျွန်တော်သားပဲကျွန်တော်ကိုမြင်တာနဲ့ကြိုးကိုဖြတ်ကာပြေးလာပြီးခေါင်းနဲ့လာထိုးပြီးငိုနေတယ်အဲ့ဒီအချိန်မှာကျွန်တော်အယမ်းသနာပြီးစိတ်မကောင်းဖြစ်သွားတယ်ဒီနေရာမှာရှာရာဇက်ကသူပြောနေတဲ့ပုံပြင်ကိုခဏရက်လိုက်တယ်အခုမနှက်ဖြစ်နေပြီးဆက်ပြောရင်အယမ်းရှည်သွားမယ်လို့မင်းကြီးကိုရှောက်တင်တယ်အဲ့ဒီအချိန်မှာညီမဒင်နေယာဇက်ကအမရေအမပြောတဲ့ပုံမြင်ကအရန်စိတ်ဝင်စားဖို့ကောင်းတယ်နားထောင်လို့လည်းအရန်ကောင်းတယ်လို့ချီးမွမ်းတယ်ဒါကြောင့်ရှာရာဇက်ကမင်းကြီးခွင့်ပြုမယ်ဆိုရင်နောက်ညမှာဆက်ပြီးပြောချင်ပါတယ်လို့ပြောလိုက်တယ်မင်းကြီးကမင်းဒီလိုပုံမြင်တွေဆက်ပြောနေတဲ့၍မင်းကိုမတတ်ဘူးလို့ပြောလိုက်တယ်မနေ့ရောက်လာပြီဆိုတော့မင်းကြီးလည်းနန်းတော်ထဲကအလုပ်တွေဆောင်ရွက်ဖို့ထွက်သွားတယ်မှုမှတ်တွေကဒီနေ့တက်ဖို့အတွက်မင်းကြီးရဲ့အမိန့်မရသေးတာကြောင့်စောင့်နေကြတယ်ဒါပေမဲ့မနက်ကနေညနေအထိအမိတ်မထွက်လာတော့နောက်ဆုံးလူစုကွဲပြီးပြန်သွားကြတယ်။မင်းကြီးလည်းညရောက်လာတော့နန်းတော်ထဲကိုပြန်လာပြီးအနားယူဖို့တလွန်ပေါ်တက်တယ်။အဲ့ဒီနောက်ရှာရာဇက်ကိုထပ်ပြီးပုံပြင်ဆက်ပြောခိုင်းလိုက်တယ်။ရှာရာဇက်ကပုံပြင်ကိုဆက်ပြောတယ်။အဲ့ဒီနွားငယ်ကစကားပြောလို့မရပေမဲ့ကျွန်တော်ရှေ့မှာခေါင်းကိုငုံပြီးခေါင်းနဲ့လာတိုးနေတယ်ကျွန်တော်လည်းအဲ့ဒီလိုမြင်ရတော့အယမ်းသနာသွားတယ်။ဒါကြောင့်မတက်တော့ပဲဘန္နာဆိုးကိုပြန်ယူသွားပြီးထားခိုင်းလိုက်တယ်။ဘန္နာဆိုးလည်းနွားငယ်ကိုပြန်ယူသွားတယ်။နောက်နေ့မနက်မိုးတောက်တဲ့အချိန်မှာဘန္နာဆိုးကလာပြီးပြောတယ်။အရှင်ကျွန်တော်ကြားလာတဲ့သတင်းတစ်ခုရှိပါတယ်။နားထောင်ပါဦး။ကျွန်တော်သမီးငယ်ကငယ်ငယ်တုန်းကအမေအိုတယောက်စီကစုံပညာတွေသင်ယူထားလို့အခုအဲ့ဒီပညာတွေကိုကောင်းကောင်းတက်နေပါတယ်။မနေ့ကနွားငယ်ကိုယူသွားတော့သူမကအဲ့ဒီနွားကိုမြင်တာနဲ့အရင်ရဲလိုက်တယ်ပြီးတော့ချက်ချင်းငိုလိုက်တယ်။ကျွန်တော်လည်းအံ့ဩပြီးဘာလို့ရဲပြီးဘာလို့ငိုတာလဲလို့မေးလိုက်တော့သူကအခြားအကြောင်းမဟုတ်ပါဘူး။ဒီနွားငယ်ကကျမတို့သခင်ရဲ့သားပါမတက်ပဲအသက်လွတ်သွားတာကိုဝမ်းသာလို့ရေတာပါဒါပေမဲ့မနေ့ကတက်လိုက်တဲ့နွားမကြီးကတော့သခင်မမသူတည်သွားတာကိုတနာလို့ငိုတာပါလို့ပြောတယ်ဒါကြောင့်ဒီအကြောင်းကိုလာပြီးပြောတာပါလို့ဆိုတယ်ကျွန်တော်လည်းဘန္နာဆိုးနဲ့အတူသူ့သမီးရှိတဲ့နေရာကိုသွားပြီးမင်းဖေပြောတာတကယ်မှန်လားလို့မေးလိုက်တော့သူကဟုတ်ပါတယ်လို့ပြန်ဖြေတယ်အဲ့ဒီတော့ကျွန်တော်ကမင်းဒီနွားငယ်ကိုလူပြန်ဖြစ်အောင်လုပ်နိုင်မလားလုပ်နိုင်ရင်ငါပိုင်ဆိုင်မှုအားလုံးပေးမယ်မင်းကိုလည်းမရအဖြစ်လက်ထပ်ယူမယ်လို့ပြောတယ်ဘန္နာဆိုးရဲ့သမီးကဥစ္စာပစ္စည်းတွေမလိုပါဘူး။ကျမတောင်းတာကပထမကျမကိုမယားအဖြစ်ယူပါ။ဒုတိယမယားကြီးကိုကျမလက်ထဲအပ်ပါလို့ပြောတယ်။ကျွန်တော်လည်းမင်းလိုချင်တယ်လို့လုပ်ပေးမယ်။ငါသားကိုလူအဖြစ်ပြန်ဖြစ်အောင်သာကူညီပါလို့ပြောလိုက်တယ်။ဒါနဲ့သူကရေတစ်ခွက်ယူပြီးမန်နန်တွေပြောကနွားငယ်ပေါ်ကိုပတ်လိုက်တယ်။ချက်ချင်းပဲနွားငယ်ကလူအဖြစ်ပြန်ပြောင်းသွားပြီးကျွန်တော်သားဖြစ်လာတယ်။ကျွန်တော်လည်းဂရိအတိုင်းသူ့ကိုမယားအဖြစ်ယူလိုက်တယ်။ပြီးတော့သူကမယားကြီးကိုတော့တမင်မအဖြစ်ပြောင်းလိုက်တယ်ဒါကြောင့်ဒီတမင်မကိုကျွန်တော်ခရီးသွားတိုင်းအတူယူဆောင်သွားတာပါလို့ဘလူးကြီးကိုပြောလိုက်တယ်ဘလူးကြီးလည်းဒီဇလန်းကိုနားထောင်ပြီးမင်းเจ้าကတကယ်ထူးဆန်းတယ်ဒါကြောင့်တထေးရဲ့အသက်ကို၃ပိုင်းခွဲပြီးတစ်ပိုင်းကိုလွှတ်ပေးမယ်လို့သဘောတူလိုက်တယ်နောက်မှာတော့ဒုတိယခရီးသွားခွေးနဲ့နှစ်ကောင်နဲ့လာတဲ့သူကထလာပြီးဘလူးကြီးကျွန်တော်အကြောင်းကိုလည်းပြောချင်ပါတယ်ထူးဆန်းနေဆိုရင်ဒီတထေးရဲ့အသက်ကိုတစ်ပိုင်းထပ်ပြီးလွှတ်ပေးပါလို့တောင်းဆိုတယ်ဘလူးကြီးကကောင်းပြီထူးဆန်းရင်လွှတ်ပေးမယ်ပြောပါလို့ပြန်ပြောလိုက်တယ်။အိုးဘလူးကြီးဒီခွေးနှစ်ကောင်ကတခြားသူမဟုတ်ဘူးကျွန်တော်ညီတွေပါကျွန်တော်အဖဆုံးသွားပြီးနောက်ငွေ3000ကျန်ခဲ့တယ်။ညီအကို3ယောက်ခွဲယူလိုက်ပြီးကျွန်တော်ကဆိုင်ဖွင့်ပြီးကုန်ပစ္စည်းတွေရောင်းတယ်။ညီ2ယောက်ကတော့ခရီးသွားကုန်တဲ့အဖြစ်သွားလာရောင်းဝယ်နေကြတယ်။ဒီနေ့မှညီ1ယောက်ပြန်လာပြီးငါကုန်တွေအားလုံးရှုံးသွားပြီလို့ဝမ်းနည်းစွာပြောတယ်ဒါနဲ့ကျွန်တော်လည်းသူ့ကိုမပြစ်ပယ်ပဲအတူဆိုင်ထဲမှာလက်တွဲလုပ်စေတယ်တစ်နှစ်ကြာပြီးအမျက်တွက်ကြည့်တော့2000မြတ်လာတယ်ဒါကိုလည်းညီ2ယောက်ညီညီမျှခွဲယူလိုက်ကြတယ်နောက်တစ်နေ့မှာတော့တခြားညီ1ယောက်လည်းအရင်1ယောက်လိုပဲရှုံးပြီးပြန်လာတယ်ကျွန်တော်ကလည်းအတူပဲလက်ခံပြီးကောင်းကောင်းပြုစုထားတယ်နောက်ပိုင်းသူတို့2ယောက်ထပ်ပြီးခီးသွားကုန်တယ်လှုပ်ချင်ပေမဲ့ကျွန်တော်ခွင့်မပေးဘူးအတူတူဆိုင်မှာပဲရောင်းဝယ်လုပ်ကြတယ်
6နှစ်လောက်ကြာတော့စုစုပေါင်းအမြတ်6000ရလာတယ်။အဲ့ဒီထဲက3000နဲ့လေယာဥယျာဉ်တွေဝယ်လိုက်တယ်။ကျန်တဲ့3000ကိုတော့ညီကို3ယောက်တစ်ယောက်ကို1000စီခွဲယူပြီးကုန်ပစ္စည်းဝယ်ကသင်းမောနဲ့ပင်လယ်ခရီးထွက်ရောင်းဖို့သွားကြတယ်။တလားလောက်ခရီးသွားပြီးမြို့တစ်မြို့ကိုရောက်လာတယ်။အဲ့ဒီမှာကုန်တွေရောင်းလိုက်တော့အမြတ်များကြီးရတယ်။နောက်ထပ်ခရီးဆက်သွားချိန်မှာလှပတဲ့မိန်းမငယ်တစ်ယောက်လာပြီးကျွန်တော်ကိုလေးစားစွာနှုတ်ဆက်တယ်။ကျွန်တော်လည်းသူမကိုတနာပြီးအတူခေါ်ဆောင်လာတယ်။ပြီးတော့လက်ဝတ်လက်စားတွေပေးပြီးကောင်းကောင်းပြုစုထားပြီးအတူနေထိုင်ခဲ့တယ်။တင်းမောနဲ့ဆက်ပြီးခရီးထွက်လာတဲ့အခါကျွန်တော်ကအဲ့ဒီမိန်းမကိုအယမ်းချစ်ပြီးဂရုစိုက်နေခဲ့တယ်။ဒါကိုမြင်ပြီးကျွန်တော်ညီနှစ်ယောက်ကမနာလိုဖြစ်လာပြီးကျွန်တော်ကိုတက်ပြီးပစ္စည်းတွေအားလုံးယူဖို့တိုင်ပင်ကြတယ်။တနေ့ညမှာကျွန်တော်တို့အိတ်နေချိန်သူတို့ကကျွန်တော်နဲ့အဲ့ဒီမိန်းမကိုရေထဲပစ်ချလိုက်တယ်။ဒါပေမဲ့အဲ့ဒီမိန်းမကရုတ်တရက်နိုးလာပြီးသူ့ရဲ့မနန်ပညာနဲ့ကျွန်တော်တို့မနစ်သွားအောင်ကာကွယ်ပြီးကမ်းဘေးထိဆွဲတင်ပြီးကယ်တင်ခဲ့တယ်။နောက်နေ့မနက်မှာမိန်းမကကျွန်တော်ကိုမေးတယ်။မင်းကိုဒီနေရာထိဘသူခေါ်လာတာလဲမင်းကိုဘသူကယ်ထားတာလဲပြီးတော့သူကပြောတယ်။ငါမင်းကိုအယမ်းချစ်လို့မနန်ပညာနဲ့ကယ်ခဲ့တာ။မင်းကြီးတွေကမကောင်းတဲ့အကြံရှိတဲ့သူတွေဖြစ်လို့သူတို့ကိုအခုတတ်မယ်။ကျွန်တော်လည်းသူ့ကိုကျေးဇူးတင်ကြောင်းပြောပြီးကျွန်တော်နဲ့ညီတွေအရင်တုန်းကဘလို့နေထိုင်ခဲ့ကြတာတွေကိုအကုန်ရှင်းပြလိုက်တယ်။ဒါပေမဲ့သူကစိတ်မကျေနပ်နိုင်ဘူး။ဒီနေ့ညသူတို့ရဲ့တင်မောကိုနင့်အောင်လုပ်မယ်လို့ပြောတယ်။အဲ့ဒီအခါကျွန်တော်ကသူ့ကိုတောင်းပန်ပြီးသူတို့ကတခြားလူမဟုတ်ဘူးကျွန်တော်ညီတွေပါ။မလုပ်ပါနဲ့လို့ပြောလိုက်တယ်။ဒါနဲ့သူကကျွန်တော်ကိုခါးကနေကင်ပြီးကောင်းကင်ထဲကိုပြန်တက်သွားပြီးကျွန်တော်အိမ်မှာထားပြီးပျောက်သွားခဲ့တယ်။ကျွန်တော်လည်းအိမ်နီးချင်းတွေကိုနှုတ်ဆက်ပြီးနောက်တစ်ကြိမ်ပစ္စည်းတွေဝယ်ပြီးဆိုင်ကိုပြန်ဖွင့်လုပ်ခဲ့တယ်။နောက်တစ်နေ့မှာဆိုင်ကနေအိမ်ပြန်လာတော့အိမ်မှာခွေးနှစ်ကောင်တွေ့တယ်။အဲ့ဒီခွေးတွေကကျွန်တော်နားကိုလာပြီးလူးလဲကမျက်ရည်တွေတောင်ကျနေတယ်။ကျွန်တော်လည်းဘာဖြစ်တာမှမသိပဲကြည့်နေချိန်မှာအဲ့ဒီမိန်းမကရုတ်တရက်ပေါ်လာပြီးဒီခွေးနှစ်ကောင်ကတခြားမဟုတ်ဘူးမင်းရဲ့ညီနှစ်ယောက်ပဲလို့ပြောတယ်။ပြီးတော့သူကဆက်ပြောတယ်ဒီလိုဖြစ်သွားတာငါကိုယ်တိုင်မလုပ်တာပါ။ငါညီမကိုလှုပ်ခိုင်းတာ10နှစ်ပြည့်တဲ့အချိန်မှာတော့သူတို့ကိုလူပုံစံပြန်ဖြစ်စေမယ်လို့သူကပြောတယ်။ဒါကြောင့်အဲ့ဒီခွေးနှစ်ကောင်ကကျွန်တော်ညီတွေဖြစ်လို့ကျွန်တော်သွားရနေရတိုင်းသူတို့ကိုလည်းအမြဲခေါ်ပြီးသွားနေခဲ့တာပါလို့ပြောလိုက်တယ်။ဒီလိုပြောပြီးနောက်ဘလူးကြီးကမင်းအကြောင်းလဲထူးဆန်းနေတယ်။ဒီတထေးကြီးရဲ့အသက်ကို3ပိုင်းခွဲပြီးတစ်ပိုင်းကိုလွတ်ခွင့်ပေးမယ်လို့ပြောပြီးတစ်ပိုင်းကိုချမ်းသာပေးလိုက်တယ်။အဲ့ဒီနောက်တတိယခရီးတွေကလည်းအရှင်ဘလူးကြီးကျွန်တော်အကြောင်းကိုလည်းပြောခွင့်ပေးပါဦး။တကယ်လို့အံ့ဩစရာကောင်းတဲ့အဖြစ်အပျက်ဖြစ်တယ်ဆိုရင်ဒီတထေးကြီးရဲ့အသက်ကို3ပိုင်းခွဲပြီးတစ်ပိုင်းကိုလွတ်ခွင့်ပေးပါမလားလို့မေးတယ်ဘလူးကြီးကကောင်းပြီမင်းပြောတဲ့အကြောင်းကတကယ်အံ့ဩစရာဖြစ်ရင်ငါလွတ်ခွင့်ပေးမယ်လို့သဘောတူလိုက်တယ်အရှင်ဘလူးကြီးဒီနီးမကကျွန်တော်မိမပါပဲတနေ့မှာသူကအလုပ်သမားတစ်ယောက်နဲ့မတော်မတရားဆက်ဆံနေတာကိုကျွန်တော်ကိုယ်တိုင်မြင်လိုက်တယ်အဲ့ဒီအချိန်မှာသူကရေတစ်ခွက်ယူပြီးကျွန်တော်ကိုပတ်လိုက်တော့ကျွန်တော်ခွေးအဖြစ်ပြောင်းသွားခဲ့တယ်နောက်တော့ကျွန်တော်အမဲဒီဆိုင်တစ်ခုတည်းကိုပြေးဝင်ခဲ့တယ်အဲ့ဒီဆိုင်ရဲ့သမီးကစုံပညာတတ်သူဖြစ်လို့ကျွန်တော်ကိုလူပုံစံပြန်ဖြစ်အောင်ကူညီပေးခဲ့တယ်။ပြီးတော့ကျွန်တော်မိမကိုမြည်ဖြစ်ပြောင်းလိုက်တာပါလို့သူကဘလူးကြီးကိုပြောလိုက်တယ်။ဒါနဲ့ဘလူးကြီးကမင်းเจ้าလဲထူးဆန်းတယ်။အရင်လူနှစ်ယောက်လိုပဲဒီတထေးကြီးရဲ့အသက်ကို3ပိုင်းခွဲပြီးတစ်ပိုင်းကိုလွတ်ခွင့်ပေးမယ်လို့ပြောပြီးတထေးကြီးကိုမတက်တော့ပဲလွတ်ပေးလိုက်တယ်။တထေးကြီးကလည်းဒီလူ3ယောက်ကိုအရန်ကျေးဇူးတင်ပြီးကျေးဇူးကိုဘလို့မှပြန်ဆက်လို့မကုန်နိုင်ပါဘူးလို့ပြောပြီးသူတို့အားလုံးကိုစီခွဲထွက်သွားကြတယ်။ပုံမြင်ကိုပြောပြီးတဲ့အခါရှာရာဇက်ကသူ့ညီမကိုညီမရေဒီပုံမြင်ကနည်းနည်းလောက်ပဲရှိသေးတယ်။ဒီထက်ပိုပြီးစိတ်ဝင်စားစရာကောင်းတာတစ်ခုရှိသေးတယ်။ရန်နီယာနဲ့လှုပ်ထားတဲ့ပြန်နိုင်တဲ့မြင်ဆက်မြင့်အကြောင်းပုံမြင်ကိုသိကျင်လားဆက်ပြောပေးရမလားလို့မေးလိုက်တယ်